ယောက်ျားဆင်ဆင်ဖြစ်ပါလျက်ကိုဝင်လွယ်ထားပြီးချစ်သူနဲ့အမတ်တရားတွေကိုပြောပြလာခဲ့တဲ့မိချို Hello ဆယ်လီမမလာပါပြီရှင်အနုပညာဆိုင်ရာအကြောင်းအရာတွေနဲ့တူလက်တလောဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်များရှင်ဆိုရှယ်မီဒီယာမှာဟာတာတွေလုံရင်းနဲ့အများဖို့ဖြောပြပေးနေတဲ့မိချိုတရားကိုပရိသတ်တွေကအားလုံးကသိကြမယ်လို့ထင်ပါတယ်စကားကိုပွပွလင်းလင်းပြောတတ်တဲ့မိချိုကတခါတရံမှာအင်မတန်မှချစ်စရာအကောင်းပြီးတချို့သောအချိန်တွေမှာဆိုရင်လည်းပရိသတ်တွေရဲ့ဝေဖန်ခြင်းညှို့ညင်ခြင်းတွေကိုခံနေရတာပဲဖြစ်ပါတယ်။ဒါပေမဲ့လက်ရှိအချိန်မှာတော့မိချိုကအများအားကျရတဲ့အချစ်ရေးတစ်ခုကိုပိုင်ဆိုင်ထားရတယ်ဆိုတဲ့အကြောင်းဆိုရှယ်မီဒီယာပေါ်မှာဖွင့်ဟလာခဲ့တာပဲဖြစ်ပါတယ်။မိချိုက LGBT တယောက်ပါဒါပေမဲ့မကြသေးခင်ကမှမိန်းမအင်္ဂါပြောင်းထားတယ်ဆိုတဲ့သတင်းတွေကထွက်ပေါ်ခဲ့ပါတယ်။လက်ရှိမှာတော့ထိုင်းနိုင်ငံမှာနေထိုင်နေတာဖြစ်ပြီးတော့မိချိုကအခုအချိန်မှာကိုဝင်3လရှိနေပြီဆိုတဲ့အကြောင်းဖွင့်ဟလာခဲ့ပါတယ်။ဒါကြောင့်အားလုံးကတအံ့တော်ဖြစ်နေကြတဲ့ယောက်ျားကနေမိန်းမဖြစ်သွားအောင်လုပ်လို့ရတယ်ဆိုတာကိုလက်ခံပြီးမြဲကိုဝင်ဆောင်နေဆိုတာကိုတော့လက်မခံနိုင်ကြပါဘူးကိုဝင်ဆောင်ဖို့ဆိုတာအနည်းဆုံးတအိမ်ရှိမှဖြစ်မှာဖြစ်တာကြောင့်မိချိုအနေနဲ့ကိုဝင်ရှိတယ်ဆိုတဲ့အကြောင်းအရာတွေပေါ်မှာပရိသတ်တော်တော်များများကတော့လက်မခံနိုင်ကြပါဘူးတချို့ကလည်း LGBT ကိုပွင့်လင်းစွာလက်ခံနေတဲ့ခေတ်ကြီးမှာမိချိုတယောက်အချစ်ခံရတာကိုအားကျလို့နေပါတယ်မိချိုကသူ့ရဲ့အခြေအနေနဲ့ပတ်သက်တဲ့အမှတ်တရတွေကိုပြောပြလာခဲ့ပါတယ်ဂျာမန်တင်မောကြီးပေါ်မှာအလုံးလုံးနေတဲ့ဝေတာလေးတယောက်တည်းကိုသာမြင်ပြီးကိုကလေကိုလာကြိုက်တဲ့သူတွေအများကြီးတွေကသူတယောက်တည်းကိုပဲမြင်ခဲ့တယ်။အဲ့ဒီမှာအချစ်ဆိုတာစတွေ့ခဲ့တယ်ဆိုပြီးသူတို့နှစ်ဦးချစ်သူစဖြစ်တဲ့2018ခုနှစ်ကိုပြောပြထားခဲ့တာဖြစ်ပါတယ်။နောက်ပြီးတော့မိချိုနဲ့ချစ်သူရီးစားတွေဖြစ်ပြီးမကြဘူးစပိန်နိုင်ငံမလော့ကာကျွန်းမှာမိချိုကို propose လုပ်တဲ့လက်ခံခဲ့တယ်ဆိုတဲ့အကြောင်းတွေကိုလည်းဖော်ပြထားပါတယ်။နောက်ပြီးသူရဲ့အမတ်တရတွေထဲမှာမြန်မာပြည်ရဲ့အကြောင်းကိုတခါမှမကြားဘူးတဲ့အကူကြီးအဲ့ဒီနေ့ကလူကိုယ်တိုင်သူချစ်သူနေထိုင်တဲ့နိုင်ငံကိုအလည်လာခဲ့တဲ့2019 2020ဒုတိယအကြိမ်မှာနေရာဆောင်သွားပြီးရှောက်ပြီးလက်ပတ်ခဲ့ကြတယ်။2023မှာတော့ဒိန်းမတ်နိုင်ငံမှာလက်ထပ်ခဲ့တယ်ဆိုပြီးဖော်ပြထားတာဖြစ်ပါတယ်။နောက်ပြီးလက်ထပ်ပြီး2023ခုနှစ်မှာပဲတငယ်ချင်းတွေနဲ့ celebrate လုပ်ခဲ့ကြရဲဆိုတဲ့ဓာတ်ပုံတွေကိုဝေမျှထားပါတယ်။အခုချိန်မှာတော့2025ခုနှစ်မှာမိသားစုလေးတစ်ခုတည်ဆောက်နေပြီလို့ပြောပြလာခဲ့တာဖြစ်ပြီးအခုတော့ကိုရဲ့ဘဝကိုမိသားစုဆိုတဲ့ဘဝလေးကိုတကယ်ဖန်တီးပေးဖို့ကလေးလေးရောက်လာခဲ့ပြီးကြီးစုပါကိုကြီးသက်ဆုံးတိုင်ချစ်လျက်ဆိုပြီးသူ့ရဲ့ social media မှာဝေမျှထားတာပဲဖြစ်ပါတယ်။ဒီအကြောင်းအရာတွေကိုကြည့်ပြီးအားလုံးကတော့ရှိုင်းအတွက်ရင်ခုန်ပေးနေကြတဲ့သူတွေရှိသလိုတချို့ကလည်းမိချိုသားတကယ်ကိုဝင်ဆောင်ထားရတယ်ဆိုရင်တော့အမျိုးသမီးတူကြီးတွေကကိုယ့်ရဲ့ယောက်ျားကိုကိုဝင်ဆောင်ခိုင်းဖို့တက်တည်ပြခိုင်းလို့ရပြီဆိုပြီးပြောနေကြတာမျိုးတွေလည်းရှိပါတယ်တချို့ကလည်းအခုချိန်ဒီမိချိုတယောက်ကိုဝင်ရနေရဆိုတာကိုလည်းမယုံသလို AI နဲ့လှုပ်ထားတယ်ဆိုပြီးတော့လည်းပြောနေတာပါတချို့ကလည်းမိချိုကကိုဝင်မရှိဘဲနဲ့တကယ်ရှိရဆိုပြီးတော့ညာနေတာလားဆိုပြီးတော့လည်းပြောနေကြတာမျိုးတွေရှိသလိုတချို့ကလည်းယောက်ျားဆင်ဆက်ကအခုလိုမျိုးကိုဝင်ဆောင်ဖို့ဆိုတာမဖြစ်နိုင်ဘူးဆိုပြီးလက်မခံနိုင်ထားတဲ့အနေအထားတွေလည်းရှိနေပါတယ်ဗီဒီယိုကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးအနေနဲ့ရောမိချိုတယောက်ကိုဝင်ရှိရဆိုတဲ့အပေါ်မှာဘယ်လိုထင်မြင်မိလဲဆိုတာဗီဒီယိုအောက်က comment လေးမှာရေးသွားပေးခဲ့ပါအောင်ရှင်